Matin ta mumia. Twala runga. A mordago. A mordago pietra lari manakima. Jeetin daya brava. Lamoma canakana chicho jadwari manakimia. Coffee reha. Like carlone. Matin ta mumia ma. นี่ฤทธิ์ตึกหลองน่ะบาเรมูฤทธิ์ตึกยัวน่ะบาเรแลจองเวมามูฤทธิ์บาเรจอจิงกะบีตะยุ่ยๆคว่าน่ะบาเรอจองเมด้อดาฤทธิ์บาเรมะฉิงแกมูฤทธิ์บาเรจีซันฤทธิ์กะปี่ตันน่ะมะหุบพูฤทธิ์ญีตันฤทธิ์กะปี่ตันน่ะบาเรมะเทนท้ามูเมีย မတင်ထားမှုများမှာတရောင်းသားဆံမှုပါတယ်အပြန်အလှန်တန်ရရပါတယ်ဖီလင်းဖြစ်ရမှုပါတယ်ငါးတော့တန်အသုံးချခံရမှုပါတယ်တောက်တူမေရဝေလီရှုပ်ခွေးမှုတွေပါတယ်ရှင်ခွေးနဲ့အလွမ်းတန်ရပါတယ်အနှက်ပြန်ကိုတယောက်တည်းဖန်တီးတာမဟုတ်ပါဘူးတဲ့ကြောချင်းကရင်ချင်းအပြီး အဆုံးရှုံးများနဲ့ဖန်တီးပါတဲ့မတင်ထားမှုများမတင်ထားမှုများမှာတယောက်ကိုတယောက်မနှွေးထွေးနိုင်မှုပါတယ်တကူရေးအထီးကျန်မှုပါတယ်အားမလိုအားမရဖြစ်မှုပါတယ်အိမ်မပျော်ခြင်းများပါတယ်အဆက်အသွယ်ဖြတ်တောက်မှုပါတယ် လူတွေကတမိုင်းကိုလှီးမထုတ်နိုင်ပါဘူးတဲ့တမိုင်းကသာလူတွေကိုလှီးထုတ်နိုင်တဲ့မတင်ထားမှုများမတင်ထားမှုများကိုကုစားဖို့ဗုဒ္ဓရဲ့တရားဓမ္မပါမလားမောင်ချိုးနယ်ရဲ့တမိုင်းဖတ်စာပါမလားအောင်ဝေးရဲ့ရင်းကုန်းကြီးပေါ်ရွှဲလွှင့်ပါမလားအောင်ခင်မြင့်ရဲ့ နိုင်ငံတော်တချင်းပါမလားချစ်သူရဲ့တမ်းမာစေချောင်းပါမလားမိတ်ဆွေတွေရဲ့ပီရဝါစာများပါမလားချစ်သူနဲ့ကိုယ်ကွင်းရသူများခင်ဗျာမိသားစုပျောက်ဆုံးနေသူများခင်ဗျာမိခင်ဆုံးရှုံးသူများခင်ဗျာနိုင်ငံတော်ကို ဖေးမှကျင်သူများခင်ဗျာကျမ်းမာရေးကိုဂရုစိုက်ကြပါကြည်တင့်တန်ရာဘရဘွားနဲ့လမ်းပေါ်မှာခဏခဏချေချောကြတဲ့မနက်ခင်ဗျာအိမ်ပြန်စရာအသက်ထက်ကြံတဲ့ခါပြန်စရာအိမ်ရှိနေဖို့လိုပါလေရှင်သွေး